င်္ဂါပါဆရာမဒီနေ့သင်ကြားမယ့်သင်္ကန်းစာကြီးကတော့ Grade 7မြန်မာစာရဲ့သင်္ကန်းစာ6ပေါ့နော်သင်္ကန်းစာ6လေးကိုသင်မှာသူကဆုံးမစာတရားလေးပေါ့နော်နော်တံပတ်တရားလေးနော်တံပတ်တရားလေးကသုတရတနာဆုံးမစာကဲဆုံးမစာလေးဖတ်ကြည့်အောင်တပည့်ပညာမလေးလားမကြမရှိပြောက်တတ်သည်နော်တက်ပြီးပညာမလိလာမကြမရှိပြောက်တတ်တယ်ဆိုတာကကိုတက်ပြီးသားပညာတွေကိုတဲ့။နော်ရေရှည်လိလာခြင်းမပြုတ်ဘဲနဲ့မပြောက်ထားမယ်ဆိုရင်တော့ကြာရင်အဲ့အရာပြောက်ကုန်တာပဲ။နော်။နောက်တစ်ခုကတွေးဆမချင်းသဘောတည်းလူလိန်တွေး၍မှောက်တတ်သည်တဲ့။နော်တွေးဆမချင်းဆိုတာဆင်ញံတွေးတော့ချင်းစားခြင်းမရှိလဲနဲ့။နော်သဘောသဘာဝအားဖြင့်အားလည်းတွေးတယ်နဲ့။နော်အဲ့လိုလူမျိုးတွေဟာတဲ့လူလိန်နဲ့တွေးလို့ရှိရင်နော်လူလိန်နဲ့တွေးတတ်တယ်ပေါ့နော်။အဲ့လိုဖြစ်တတ်တယ်။နောက်လူကြီးလူတွေပေါင်းပြီးချေလွယ်တွေကျေစုဖြတ်တတ်သည်လူကြီးလူတွေเนาะဘယ်လိုကောင်းလဲဆိုလို့ရှိရင်ပေပေလေးတွေလူတွေပေါ့အဲ့လိုလူမျိုးတွေနဲ့တွားပြီးပေါင်းနေမယ်ဆိုရင်တော့တဲ့အဲလွယ်တွေကျေစုဖြတ်တတ်သည်ဆိုတာကျေစုတရားတွေတော့နားမလည်တတ်ဘူးเนาะအဲ့လိုကျေစုတွေလည်းဖြတ်ပြတ်တတ်တယ်တဲ့နောက်ကျေစုချေပြည့်အကျင့်ညစ်မဖြစ်စည်းစိမ်ဟောက်တတ်သည်ပြတ်တတ်သည်เนาะမဖြစ်စည်းစိမ်ဟောက်တတ်သည်เนาะအဲ့တော့ကျေးဇူးချေပြီးအကျင့်ညစ်เนาะကျေးဇူးတရားတွေလည်းနားမလည်ဘူးเนาะအဲ့လိုမျိုးအကျင့်ရှိတဲ့လူတွေဟာဘယ်တော့မှစီစဉ်ဥစ္စာမဖြစ်တော့ဘူးတဲ့เนาะနောက်လူမိုက်တို့ကိုချီးမွမ်းဆိုကိုရောစိတ်ရောမြောက်တတ်ပြီးလူမိုက်တွေကိုသွားပြီးတော့ချီးကျူးစကားပြောရင်တဲ့သူကသူတို့ကိုစိတ်တွေမြောက်ပြီးတော့เนาะဟိုစဉ်းစားစဉ်းဉဏ်ဉာဏ်ရှိရတဲ့စိတ်တွေမြောက်သွားတတ်တယ်အထဲတမှာပြင်တကာရုံရာဆောင်ရည်ရောတတ်သည်အဲကြည့်လိုက်ရင်တော့အထဲရတော့ခါရဲဟိုအထဲမှာတော့ခါရဲဒါပေမဲ့လို့ရင်းချင်းတော့ပြားစကားလေးလိမ့်ထားလို့ပဲเนาะအဲ့လိုမျိုးနဲ့ပြောတတ်တဲ့လူတွေကိုလည်းတူပါလူတွေကိုယုံအောင်ရောပြောပြီးတော့ယုံတော့တတ်တယ်။လူတိုင်းရောတိုင်းယုံမှုမိုက်တဲ့သူလူလိန်လူညင်ကြောတတ်တယ်။သူများပြောတိုင်းလည်းမယုံပါဘူးတဲ့။တော့အဲ့လိုမျိုးလူဟာမိုက်မဲတဲ့သူတဲ့အဲ့လိုမျိုးလူလိန်လူညင်တွေကကိုယ်ကိုလာပြီးတော့ဒုက္ခပေးတတ်တယ်။နောက်တက်တည်စရင်မရှိရင်ဘေးသွင်းဥစ္စာကောတတ်တယ်တဲ့။ဆိုလိုတာကပတ်စံတွေပါလေးပေးတာလည်းတက်တည်ထောက်ထားခိုင်းမှမလုပ်ထိုင်ရင်တဲ့။အဲအိမ်မှာသူကညင်းမှာပေါ့နောက်တိုင်းမပေးပါဘူးဒီပိုင်းနဲ့เนาะအဲလိုမျိုးနဲ့တဲ့ပေးသွင်းဥစ္စာကောရတ်သည်လူမိုက်ဆန္ဒလူမကြကြုံရကဲရပြောတတ်သည်လူမိုက်တွေဆိုတာတဲ့လူမိုက်ဆိုစဉ်းစားစဉ်းဉဏ်ဉဏ်မရှိတဲ့လူတွေပေါ့အဲလိုလူမျိုးတွေဟာတို့အလုံးမကြတဲ့ကကိုယ်ကဘယ်လောက်ပဲကျေစုရှိခဲ့ရှိခဲ့เนาะကြုံတဲ့အခါမှာသူကဝယ်ရမှာအပြင်ကဲချင်းကြီးကဲရဲ့စကားကိုပြောတတ်တယ်ကျေးဇူးတရားဘလောက်ပဲရှိရှိเนาะသူတို့အလုံးမကြတဲ့အခါကျရင်ကဲရဲ့စကားပြောတတ်တယ်နောက်အတွင်းရေးရာတိလောကမေတ္တာရှိအောင်နှောတတ်တယ်ဆိုတော့ကြာလို့ကို့အတွင်းရေးတွေသိချင်လို့လာပြီးတော့တခါလေကို့ကိုမေတ္တာရှိအောင်လည်းလာပြီးတော့နှောတတ်တဲ့မျိုးလေးလည်းရှိတယ်နောက်တစ်ခါသူတို့ဘာကိုကဲရဲ့လို့ကို့မှာရန်ကိုပေါ်တတ်တယ်သူတို့ဘာကိုလည်းကြည်ပြောနာပြည့်စုံများလို့ဘရောမှာအကောင်းဆုံးပြောအဲ့လိုလူမျိုးကလည်းရန်ကိုပေါ်တတ်တယ်တဲ့ဥစ္စာမေညာစင်ရဲ့များနှစ်ပါးကိုစိတ်မောတတ်တယ်နော်ဥစ္စာမေညာစာဥစ္စာမရှိတဲ့သူဟာတဲ့စင်ရဲเนาะစင်ရဲတာတာများပြီးတော့ဟာကိုယ်စိတ်နှပေါင်းလို့တဲ့စင်ရဲတဲ့ခါကျတော့စားဖို့တော့ပို့เนาะရှားပေးရတာအငယ်ကိုစိတ်လည်းမလို့လည်းမောရပါရဲ့ဆိုပြီးတော့မှ19ရာစုကရောင်မြင်တာဥပုံညာကရေးဆက်ခဲ့တဲ့တန်ဖောက်ပြရားလေးပေါ့เนาะအဲ့တော့ဘုရားကတော့တန်ဖောက်ပြရားရဲ့ဆုံးမစာအနေနဲ့ရေးရပါတော့အဲ့တော့စာအနေပြန်ပြီးတော့ခောက်ပြန်ဆိုပေးမယ်เนาะဘုဒ္ဓရဟန္တာဆုံးမစာဆိုတာလေးကိုခောက်ပြန်ဖတ်ပေးမယ်ဒါရင်အဆုံးမသာလေးအခောက်ပြန်ကြည့်အောင်တပည့်ပညာမလိလမကြမရှိပြောက်တတ်သည်တွေးဆမဲ့ချင်းသဘောတည်းလူလိန်တွေးရမှောက်တတ်သည်လူညစ်လူတွေပေါင်းနှီးချီလွယ်တွေကျေစုဖြောက်တတ်သည်ကျေစုချီပြည့်အကျင့်ညစ်မဖြစ်စည်းစိမ်ဟောက်ဟောက်တတ်သည်လူမိုက်တို့ကိုချီးမွမ်းဆိုကိုရောစေရောမြောက်တတ်သည်ကဲတမပြင်တကာယုံရာဆောင်ရရောတတ်သည်ရောတိုင်းယုံမှုမိုင်းမဲသူလူလိန်လူညင်ကြောတတ်သည်တတိစရင်မရှိလင်းဘေးသွင်းဥစ္စာကောတတ်သည်လူမိုက်ဆန္ဒလူမကြကြုံရာကဲပြောတတ်သည်အတွင်းရာတိလောကမေတ္တာရှိအောင်နှောတတ်သည်သူတော်ဘာကိုကဲရဲ့လို့ကိုမာယံလို့ပေါ်တတ်သည်ဥစ္စာမေညာစင်ရဲ့များတပါးကိုစိတ်မောတတ်သည်နော်အဲညာမနာပုံညာရေးခဲ့တယ်19ရာစုကရေးခဲ့တာပါအဲခက်စစ်မှာကဲရဲ့ဆိုတာရှုံချပြောဆိုတာခေါ်တယ်ဆိုတာချင်းချင်းဖြစ်တာကျေးဇူးဆိုတာတအူးကတအူးအပေါ်မှာပြုတဲ့ကျိုးဆောင်မှုကောင်းကျိုးကိုပြောတာ
จ้อเลยสว่าตุลบ้าเนี่ยตาลงโพเกราเอาจ้อเลยลูกขอเลยมิมิเนาะโกโจด้วยตุลบ้าก็ไม่ได้ยังอต้องอยู่ล่ะเนี่ยเนาะอะห่าแล้วขอจ้อเลยลูกบอกเลยนาซีโหราเนาะซีโหเลยสว่าเนี่ยจ้อเลยลูกบอกเลยนาชีม้อนสว่าชีจูราคงเจซุก็ทบก็เปียวสว่าซินยินสว่าอมูนี่อีด้วยตุลบ้ายิ้มแม่นทาเจอะห่าซินยินก็ขอเลยซีเซ็งสว่าต้องสังขันธ์ท้าเสียชวนในสายที่สิ่งสารชั้นนำหมู่นะชั้นนำหมู่อยู่สิ่งเหล่านี้เลยแต่ข้าสว่าเจียนยีรู้ท่านยีรู้สาระรู้จุดเชื่อมาเขาอยู่เส้นสิบเอ็ดเนาะยีรู้อะไรแต่ข้าลูกคนนี้พอเรียนเนี่ยส่วนนี้เนี่ยเส้นสาระแก่ลิ้นไม่ชี้เอาเปล่าละก็ดีสว่าเทียบกูเนี่ยมีด้วยเลยดูข้าวสารด้วยของใช้มาเนาะอุตส่าห์ดูเรียบไปเนี่ยที่ชื่อเมียนาที่สิ่งเหล่านี้เลยแล้วที่ก็จะการที่ส่งมาสามาปีนี้เนี่ยปัตเตอร์เนี่ยตั้งยังพี่นักปัญญาริโกไม่มีเลยอ๋อมีจริงเนี่ยไหมแล้วก็โลกมาบางในสัจฉันเนี่ยมาสามยันสามยันเฉลี่ยสีว่าชาเมเนี่ยมาดีข้ามเฉลี่ยริโกส่งมาทาราวะเดี๋ยวเนาะก็เดี๋ยวให้สุโลยินเลี้ยงจีอ๋อแล้วเนปัตติกะเนาะเนปัตติกะบาลีสอนตับยี่ปัญญาไม่ลีลาไม่จำไม่ชี้พยาพยาดีสุราลีอารอเนี่ยเดี๋ยวเราไปเรียนปัญญาริโกสั่นเล่ไม่ลีลาไปเนี่ยเนาะထားမယ်ဆိုရင်လည်းအချိန်မကြာမီမှာပဲတက်ပြည့်ရဲ့ပညာတွေဟာမြင့်ပြသွားတတ်တယ်။နံပါတ်1ကတွေးဆမချိန်သဘောတည်းလူလိန်တွေးရပုံတက်သည်ရဲ့အကြောင်းချင်းရအောင်ပြတော့ချိန်ဆမှုမပြုတ်ပဲနဲ့သူတစ်ပါးပြောတာကိုပဲလွယ်တူရုံနဲ့ခါတဲ့လူလိန်လေးနဲ့တွေးပြီးတော့ဘဝဖြစ်တတ်တယ်။နံပါတ်3ကလူညစ်လူတွေပေါင်းကြီးချင်းလွယ်ပင်ကျေးဇူးဖြောက်တတ်သည်ရဲ့ဆိုးသွမ်းပင်နေတဲ့လူစိုးလူညစ်တွေနဲ့ပေါင်းရင်းနေမလွယ်မသည်သူတစ်ပါးကျေးဇူးကတို့ရဖြောက်ဖြစ်တတ်တဲ့သူတွေဖြစ်တယ်။နံပါတ်4ကကျတော့ဂျေဇုချေပြည့်အချင်းချင်းမဖြစ်စည်းစိမ်ဖောက်တတ်တယ်။သူတို့ကဂျေဇုကိုမေ့ဖြောက်ပြတတ်တာ။မိမိမှာရှိတဲ့စည်းစိမ်တော့ကြောက်ရွံ့တတ်တယ်။နောက်နံပါတ်5ကလူမိုက်တို့ကိုချင်းမွန်းဆိုကိုရောစိတ်ရောမြောက်တတ်သည်။မချင်းမွန်းတဲ့လူမိုက်ကိုချင်းမွန်းရင်တဲ့။သူကမစင်စားတတ်တယ်ပဲ။မိမိကိုယ်ကိုစိတ်လုပ်ကိုလွတ်နဲ့အထင်ကြီးသွားတဲ့ကိုယ့်ကိုယ်ကိုအထင်ကြီးတတ်တယ်။နံပါတ်6ကအခက်တမှာပြင်သကားယုံရဆောင်ရရောတတ်ပြီ။အတွင်းစိတ်ကခါးကြီးယုံညံ့ပြီးတော့မှအပြင်းမန်းကတော့တကားလေးကိုတရာနော်တကားရည်လေးလိုချိုးတရအောင်ရှိတယ်။လူရတဲ့အယောင်ဆောင်ပြီးတော့မှရောတတ်တဲ့သူတွေလည်းရှိတတ်တယ်။ရောတိုင်းနော်ရောတိုင်းယုံမှုမိုင်းမဲသူလူနဲ့လူကြီးကြောတတ်တယ်။တချို့ကြတော့လေတဲ့နော်ယုံကြည်တတ်တဲ့သူတွေပေါ့နော်အဲ့လိုလုံးယုံကြည်တတ်တဲ့သူတွေဟာတဲ့ချိုးတရားရှိတဲ့သူတွေကပြောရင်ယုံကြည်တတ်တဲ့သူတွေဟာမိုင်မဲသူတွေဖြစ်ပြီးတော့မှလူလင်းလူညာရင်းရဲ့မတရားအသုံးချခြင်းကိုခံရတတ်တယ်။နံပါတ်၈ကတော့တည့်တည့်စင်ရင်မရှိရင်ပေးစွင်ဥစ္စာနော်ဟောက်ကောရတည်ရဲ့အဲ့ဒါတော့လောစီဝါဆိုင်တွေမှာပေးစွင်ကြရှင်တည့်တည့်စင်ထောက်ထားနဲ့မလုပ်ထားရင်တဲ့ငါပစ္စည်းဥစ္စာကြီးဆုံးရှုံးတတ်တယ်တဲ့။နံပါတ်၉ကလူမိုက်ဆန္ဒနော်လူမကြကြုံရကဲ့ရဲ့ပြောတတ်တယ်။အဲလူမိုက်တွေကမိမိတို့လူဆန္ဒမပြည့်ရင်တဖက်သားကိုကဲ့ရဲ့အဖြစ်တင်တတ်တယ်တဲ့။နံပါတ်10တစ်ဆယ်ကအတွင်းရေးရာတိလောကမေတ္တာရှိအောင်နှောတတ်တယ်။သူတို့ဘာရဲ့အတွင်းရေးတွေကိုတိလို့တဲ့သူတွေဟာတဲ့မေတ္တာရှိအောင်စောင်းရင်းရင်းကြောင်းရင်းရောင်းတော့ပြီးတော့ပေါင်းတင်တတ်တယ်တဲ့။နောက်သူတို့ဘာကိုကဲ့ရဲ့လို့ကိုယ်မှညံသူပေါ်တတ်တယ်။သူတို့ဘာကိုမနာလို့မုန်းတာကဲ့ရဲ့ပြည့်တင်တတ်သူဟာညံသူပေါ်ရတယ်ဖြစ်မယ်တဲ့။စနစ်ကတော့ဥစ္စာမင်းညာဆင်းရဲများနှစ်ပါးကိုစိတ်မောရတယ်။ဘုရားနာရီပစ္စည်းဥစ္စာကြီးကင်းမဲ့ရင်တော့တဲ့စိတ်လို့ကိုပါမောရတယ်ပါတယ်ဆိုပြီးတော့မှအဲ့တော့ဗမာကဗျာလေးဆိုလိုရင်းကိုရေးပေးထားတယ်။အဲ့တော့ဒေချင်ငန်းမှာကြတော့လူဆိုတဲ့စကားလုံးကိုတဲ့တခြားစကားလုံးတွေနဲ့တွဲပြီးတော့တုံးပေးပါတဲ့ငါလုံးရေးခိုင်းတယ်အဲ့တော့လူနဲ့တွဲရင်လူကောင်းနော်လူတော်လူမလူလိန်လူမလူညက်ဆိုပြီးတော့မှလူမျိုးတွဲလို့ရပါတယ်ငါကတွဲပေးထားတယ်ကဲနမနိကာအဘသလုံးနဲ့အဲ့ဒီပဲဥပိဒံမှာရှာပေးပါတဲ့ယောလို့ပြောလို့နှောလို့ပေါ်လို့မောလို့နော်ခြေလို့နော်အဲ့တော့ယောတယ်ဆိုတာပေါင်းဆက်တာနှောတာဒါယောတယ်လို့ခေါ်တယ်ပြောတယ်ဆိုတာစကားဆိုတာစကားနဲ့တိတာနောက်နှောတာယောတာပေါ်တယ်ဆိုတာကြွယ်ဝပေါင်းများတာဇင်းနှုံးသက်တာရင်လည်းပေါ်တယ်လို့ပြောတယ်နော်မောတာမောပန်းတာကိုယ်စိတ်ခင်အားကုန်ခန်းတာခြေဆိုတာပပျက်စရာခြေစရာကိုခြေတယ်လို့ခေါ်တယ်နော်ဝကြပြီကဲ့ရဲ့ချင်းမစင်ရင်တက်တဲ့အချင်းဥစ္စာနော်ကဲ့ရဲ့ဆိုလူစိုးလူညီများလူများရဲ့ကဲ့နော်လူများကကဲ့ရဲ့ညှာရှာကြတယ်ချင်းမဆိုလူတော်လူကောင်းများအများကြီးချင်းမညင်းကိုခံရမယ်နော်စင်ရင်ဆိုမေမေဒီတနေကုန်တနေ့နေ့စဉ်ကုန်ကြစီလူစင်ရင်မှတ်သားထားလို့ရှိတယ်တက်တဲ့ဆိုမှုကိစ္စတွေမှာတက်တဲ့အခံလုံးရှိမှာကိစ္စပြင်းမြောင်းနိုင်တယ်အချင်းဆိုသူတော်ဘာကျေးဇူးမတည်သူဟာအချင်းဆိုးသွမ်းတယ်ဒီနော်ဆိုးဆိုသာရဆိုးနော်ဆားလိုက်နေဆိုးမယ်နော်စလုံးလေးပြင်ပေးပါဦးတလုံးပေါ့ပါလို့ပါနော်ဆိုးတာဆိုးတာလည်းဖြစ်တယ်ဆိုတာဆားလိုက်နေဆိုးမယ်နော်
ကဲအဘဒံဘောက်တို့မှာကာယံရေပုံတွေကိုမြင်သားပြပါတဲ့နော်အဲ့တော့အဲ့တော့ကာယံလေးရင်ထားတဲ့ပုံစံလေးတွေမှာသူကအဲ့ကာယံလေးကိုလည်းမြင်သားတာပေါ့ဘာလို့ဒီမှာတော့နော်စလုံးရောင်လေးတွေနဲ့ပြီးထားတယ်တပည့်တို့ဝယ်ရှင်းစပွဲ၅ပွဲဝတ္တရာဒီမဲ့ကျော်လာပါရှိတယ်လို့ပြောတာနော်အဲ့မှာဝယ်ဖွဲ့တွေ့နော်အဲ့ဒါကဆရာကြွလာတဏီယာဂျူပါပြောင်းဝဲတော်နော်အဲ့မှာလာညာပါနော်အဲ့ဒါလေးကအဲ့ဒါကာယံဂျူပုံလေးတွေပေါ့နော်သူကဒီသုံးနဲ့ပါပဲကာယံထားတာဆရာဒီအဆင်းလေးစေတော်စေနော်ဆရာကြွလာတဏီယာဂျူပါပြောင်းဝဲတော်အဲ့ဒါလေးလေးသုံးနဲ့ပါပဲနောက်တစ်ခုကလေဆွဲတစားကဲ့ပမာဆရာမစကားအဲ့ဒါလေစာမအရရဲ့လေကုန်ဖြစ်တယ်နော်နောက်ပြတိပညာမှတ်သားနာမြဲစွာနှလုံးသားအဲ့ဒါလေညာနာစွာနော်ညာအဲ့ဒါလေတော့နေပဲနောက်တစ်ခါနှလုံးဆွဲယူလိလာသူဂျိုးမူလွန်တော်ဟာအဲ့မှာယူသူမူတိုင်းလေလေတော့နေပါပဲအဲ့တော့သူကကာယစနစ်ကတော့လေးသုံးနဲ့ကာယစနစ်ပြေးလေးယူပြီးတော့ရေးပိုက်ထားတာပါကျန်တော့ကုသရတနာဆုံးမသာမှာရရှိတဲ့မှတ်သားလိုက်နာစရာအချက်၃ချက်ကိုဖော်ပြပါအဲ့တော့တိအချက်ကဘာလဲဆိုရင်သင်ယူတတ်မြောက်ပြီးရဲ့ပညာတွေကိုဆက်လက်လေ့လာရမယ်နှစ်ချက်ကတော့စောသွန်းပေးနေတဲ့လူစိုးလူညာတွေနဲ့မပေါင်းရဘူးလူစိုးလူညာတွေနဲ့မပေါင်းနဲ့နောက်သူတို့ဘာရဲ့ကျေးဇူးကိုလည်းမမေ့ရဘူးဆိုတော့နော်ဒါအချက်၃ချက်တော့လိုက်နာရမယ်ပေါ့ဒီကဗျာတံပေါက်ကဗျာလေးမှာပါတယ်လိုက်နာရမယ်အချက်၃ချက်ဆိုဒီလိုလေးရေးပေးထားတယ်။နောက်ကတံပေါက်ဆန်လေးကိုသုံးပြီးမိမိ၂၀အကြောင်းအရာတကူတံပေါက်တစ်ချောင်းဆက်ပေးပါလို့တံပေါက်တစ်ချောင်းလေးဆက်ပေးထားတယ်နော်ဒါကတို့မြန်မာသားချစ်စရာလေးလားတင်ညာဆိုဆိုပြီးတော့မှအဲ့ဒီမှာဆရာမကလည်းဒီသုံးနှစ်နဲ့ပဲဆက်ပေးထားတယ်နော်တို့မြန်မာစာ80ရာလေးလာသင်္ကန်းအ4 3နှစ်ပေါ်ကတော့4 3နော်4 3ခါရန်စနစ်ကိနေတော်ရလေးနော်ကာကာလေးနဲ့ချောင်းပက်ပြီးသားတော့ဒီလိုကိုပါဘူးနော်ဝကြလေးနော်တံပေါက်ဒါလေးစက်ချီပါ